ဒီကနေ့တင်ဆက်ပေးမှာကတော့နထိုးကြီးမြို့မှာရဲစခန်းစစ်တပ်ကိန်းနဲ့စစ်ကြောင်းကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုမှာ၄ဦးသေဆုံးတဲ့တဲ့။ကံဘလူညောင်စင်ကြီးရွာမှာစိတ်ဝေဒနာရှင်တို့ကိုစစ်တပ်ကမိရှို့တက်ဖြတ်ပြီးရွာကိုလည်းမိရှို့ဖျက်ဆီးတဲ့တဲ့နဲ့အတူဒီကနေ့နောက်ဆုံးရရှိထားတဲ့တဲ့တွေကိုတင်ဆက်ပေးပါမယ်။ပထမဆုံးအနေနဲ့နထိုးကြီးမြို့မှာရဲစခန်းစစ်တပ်ကိန်းနဲ့စစ်ကြောင်းကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုမှာ၄ဦးသေဆုံးတဲ့တဲ့မှာမန္တလေးတိုင်းမြင်းချံခရိုင်နထိုးကြီးမြို့မှာရဲစခန်းတောင်သာမြို့နယ်စစ်တပ်စစ်စေးကိန်းနဲ့အကျန်းဖက်စစ်တပ်စစ်ကြောင်းကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရမှာအကျန်းဖက်စစ်သားရဲ၄ဦးသေဆုံးခဲ့ကြောင်းမြင်းကျန် District Drone Strike ဖွဲ့မှတာဝန်ရှိသူတို့ကပြောပါရယ်။မလ23ရက်နေ့တောင်သာမြို့နယ်ဒမန်ကြီးကျေးရွာရှိအကျန်းဖက်စစ်တပ်စစ်စေးရေးကိတ်ကိုမြင်းကျန် District Drone Strike ဖွဲ့နဲ့မြင်းကျန်ခရိုင်တရင်1တရင်3တရင်4တို့မှပြင်းအားဖြင့်ပုံသီးများနဲ့ကျဲချတိုက်ခိုက်ခဲ့ရာအကျန်းဖက်စစ်သားရဲများထိခိုက်သေဆုံးမှုရှိနိုင်တော်လဲအတိအကျမသိရသေးကြောင်းသိရပါရယ်။အလားတူမလ20ရက်နေ့ညပိုင်းကနထိုးကြီးမြို့နယ်နထိုးကြီးမြို့မှရဲစခန်းကိုမြင်းကျန် District Drone Strike ဖွဲ့နဲ့မြင်းကျန်ခရိုင်တရင်1တရင်3တရင်4တို့မှဒရုန်းဖြင့်ဘုံသီးရှစ်လုံးကျဲချတိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သားရဲနှစ်ဦးထဲမှနေတည်ဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူအများအပြားရှိခဲ့ကြောင်းသိရပါဗျ။နထိုးကြီးမြို့မှရဲစခန်းကိုရှစ်လုံးတောင်သားနယ်တမန်ကြီးရွာမှာကတလုံးနထိုးကြီးမြင်းရွာအထိုင်ကနေထွက်လာတဲ့ခွေးတွေကိုတလုံးချခဲ့တာနထိုးကြီးရဲစခန်းကပြန်ပစ်နေတာတညာလုံးပဲရဲခွေးတွေထမင်းစားပြီလို့ပကန်းစေးတောင်မထွက်ရဘူးရခိုင်ပို့လိုက်တာမှအစင်ပြေအောင်မယ်ဒီလိုမျိုးကြီးနဲ့ဒီမျိုးမှမနေကျင်တော့ဘူးလို့ပြောနေကြတယ်လို့မြင်းကျန် District Drone Strike အဖွဲ့မှတာဝန်ရှိသူတို့ကပြောပါရယ်မလ20ရက်နေ့ကနထိုးကြီးမြို့နယ်မင်းရွာအထိုင်ချထားတဲ့ကျန်းဖက်စစ်သားများစစ်ကြောင်းထွက်လာစဉ်မှာမြင်းကျန် District Drone Strike အဖွဲ့နဲ့မြင်းကျန်ခရိုင်တရင်1တရင်3တရင်4တို့မှပြင်းအားဖြင့်ဘုံသီးအစ်စ်များနဲ့တလုံးကျဲချတိုက်ခိုက်ခဲ့ရာစစ်သားနှုတ်ခန့်တေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများလည်းရှိကြောင်းသိရပါရယ်ဆက်လက်ပြီးကံဘလူညောင်စင်ကြီးရွာမှာစိတ်ဝေဒနာရှင်တို့ကိုစစ်တပ်ကမိရှို့တက်ဖြတ်ပြီးရွာကိုလည်းမိရှို့ဖျက်ဆီးသွားတဲ့တဲ့မှာစကိုင်းတိုင်းကံဘလူမျိုးနဲ့ညောင်စင်ကြီးရွာမှာစိတ်ဝေဒနာရှင်တို့ကိုအကြမ်းဖက်စစ်တပ်ကမိရှို့တက်ဖြတ်သွားကြောင်းကျွမ်းလာတက်ချွတ်လှုပ်ရှားသူများအဖွဲ့ထံကသိရပါဗျ။မလ23ရက်နေ့ညနေ 4:30 မိနစ်ခန့်ကကံဘလူမျိုးနဲ့ညောင်စင်ကြီးရွာကိုအကြမ်းဖက်စစ်တပ်နဲ့ပြူစောတိအင်အား150ခန့်ကဝန်းရောက်စီးနှင်ပြီးပြည်သူပိုင်းနေအိမ်များကိုမိရှို့ဖျက်ဆီးခဲ့ကြောင်းရင်းစစ်ကြောင်းသည်ညောင်စင်ကြီးရွာမှာဖုန်ကြီးတစ်ပါးကိုဖမ်းဆီးခေါ်ဆောင်သွားပြီးစေယောဂခန်းစားနေရတဲ့အသက်20ရွယ်အမျိုးသားတဦးကိုမိရှို့တက်ဖြတ်သွားကြောင်းသိရပါဗျ။အကျံဖက်စစ်တဲ့စစ်ကြောင်းရဲ့ပြက်ခက်စီးနှမှုကြောင့်စူးပုတ်ကုံ၊ဘိုကုံ၊ဘိုတဲကုံ၊မကုံ၊ညောင်စင်ကြီးပေလယ်နဲ့တရက်ခေါင်းရောင်မှပြည်သူ1000ကျော်ခန့်ဘေးလွတ်ရသူထွက်ပြေးတန်းရှောင်နေရကြောင်းသိရပါဗျ။မလ22ရက်နေ့ကလည်းအကျံဖက်စစ်တဲ့စစ်ကြောင်းကစူးပုတ်ကုံရွာကိုဝင်ရောက်စီးနှင်ပြီးကြေးရွာဖုန်ကြီးကျောင်းအတွင်းမပြေးလွှားနိုင်ဘဲကြံရှိနေတဲ့တက်ကြီးရွယ်အိုးများထံမှဖုံ၊ပတ်စံရှိသိမ်းနဲ့ငကပါမကြံဓမြတိုက်ယူဆောင်သွားပြီးဖုန်ကြီးကျောင်းဝင်းအတွင်းရှိပြည်သူပိုင်ဆိုင်ကယ်များနဲ့နွားအကောင်40ကျော်ကိုလည်းခိုးယူတည်ဆောင်သွားခဲ့ကြောင်းသိရပါဗျ။တပ်ဖြတ်မိရှို့မှုများလှုပ်ဆောင်ခဲ့ပြီးနောက်အကြမ်းဖက်စစ်တပ်စစ်ကြောင်းကလက်ရှိအချိန်မှာညောင်စင်လေးရွာရှိပြူစောတိအထိုင်စခန်းသို့ပြန်လည်ဆုတ်ခွာသွားကြောင်းသိရပါဗျ။စစ်ကောင်စီကိုမြန်မာနိုင်ငံရဲ့မှန်ကန်တင့်တော်တဲ့အစိုးရတရက်အဖြစ်သတ်မှတ်ဖို့ဆိုတာဟာဘလို့မှဂျိုးကျောင်းစီလျော်တဲ့ကိစ္စမဟုတ်ပါဘူး။ဒါကတော့ကုလသမဂ္ဂရဲ့မြန်မာနိုင်ငံလူ့အခွင့်ရေးဆိုင်ရာအထူးစီရင်ခန်းစာတင်သွင်းသူတွင်တို့ကပြီးခဲ့တဲ့လအတွင်းမှာကျင်းပခဲ့တဲ့လူ့အခွင့်အရေးကောင်စီ conference round paper ကိုမိတ်ဆက်တဲ့ကုလသမဂ္ဂအခမ်းအနားတစ်ခုအတွင်းမှာပြောကြားခဲ့တာပါအကြမ်းဖက်စစ်ကောင်စီဟာကိုယ့်ပြည်သူပြည်သားတွေကိုရဲရဲဆက်ဆက်အကြမ်းဖက်တပ်ဖြတ်နေပြီးမြန်မာပြည်သူတွေကလည်းစစ်ကောင်စီကိုအစိုးရအဖြစ်ဘယ်တော့အခါကမှတတ်မှတ်ခဲ့တာမရှိကြောင်းကိုလည်း၎င်းကထည့်သွင်းပြောဆိုခဲ့တာပါနိုင်ငံတကာအစိုးရများအနေနဲ့စစ်ကောင်စီရဲ့တရားဝင်မှုရရှိအောင်လီစဲကြိုးပမ်းမှုမှန်သမျှကိုသတိရှိကြဖို့နဲ့စစ်ကောင်စီကိုအစိုးရတည်းရဲ့အနေနဲ့အတိမတ်ပြုရာရောက်တဲ့ဘဲပူပေါင်းဆောင်ရွက်တာမျိုးကိုမဆိုမလုံဆောင်ဖို့တိုက်တွန်းကြောင်းလဲလူ့အခွင့်အရေးကိုယ်စားလှယ်ကဆွေးနွေးခဲ့ပါတယ်။အထူးသဖြင့်စစ်ကောင်စီဟာမအောင်မြင်တဲ့အာဏာသိမ်းချိုးဖောက်မှုတစ်ခုကိုလုံဆောင်နေတဲ့တရားမဝင်စစ်အုပ်စုတစ်ခုသာဖြစ်ကြောင်းနိုင်ငံတကာကိုတင်ပြဆွေးနွေးသွားခဲ့ပြီးစစ်ကောင်စီကိုမြည်သည့်နီလန့်နဲ့ချိန်ထိုးကြည့်သည့်ဖြစ်စေတရားဝင်မှုမရှိတဲ့အဖွဲ့အစည်းသာဖြစ်ကြောင်းကိုအထောက်အထားများနဲ့တကွထောက်ပြဆွေးနွေးသွားခဲ့တဲ့အတွက်အဆိုပါဆွေးနွေးခဲ့မှုများကိုတင်ဆက်ပေးပါမယ်။ဒီကနေ့မှာတော့မြန်မာစစ်အုပ်စုတရားဝင်မှုနဲ့ပတ်သက်ပြီးလေ့လာထားတဲ့အစီရင်ခံစာတစ်စောင်ကိုဖတ်ကြားသွားပါမယ်။ဥပဒေချိုးဖောက်မှုနဲ့တရားမဝင်မှု၎င်းတို့သောတရားဝင်အစိုးရဖြစ်ကြောင်းကြွေးကြော်မှုနဲ့နိုင်ငံတကာတုံ့ပြန်မှုတွေကိုဆန်းစစ်လေ့လာခြင်းလို့အမည်ပေးထားပါတယ်။ဒါကြောင့်မို့ဒီမှာရှိနေတဲ့လေ့လာသူအားလုံးကိုတိုက်တွန်းချင်တာကတော့ခင်ဗျားတို့အနေနဲ့တရားဝင်မှုနဲ့ပတ်သက်တဲ့မေးခွန်းတွေကိုအသားပေးလေ့လာချင်တာပဲဖြစ်ဖြစ်တမန်ကရှန်ကနားလည်ချင်တာပဲဖြစ်ဖြစ်ရှုထောင့်အဆောင်ကနေကြည့်သင့်ပါတယ်ဆိုတာပါပဲ။တရားဝင်မှုလို့ပြောတဲ့အခါစစ်အုပ်စုရဲ့သူတို့ဘာသာချမှတ်ထားတဲ့တရားဝင်မှုဆိုင်ရာစံချိန်စံညွှန်းတွေကိုလေ့လာဖို့လိုအပ်တယ်လို့ကျွန်တော်တို့နိုင်ငံတကာတိုင်ဝမ်ရဲ့တရားဝင်မှုနဲ့ပတ်သက်တဲ့စံသတ်မှတ်ချက်တွေကိုပါလေ့လာသုံးသပ်ရမှာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံတကာတိုင်ဝမ်အနေနဲ့အဖွဲ့ဝင်နိုင်ငံတွေရဲ့တရားဝင်မှုဖြစ်မှုမဖြစ်မှုကိုဘယ်လိုစံချိန်စံညွှန်းတွေနဲ့ချိန်ကြီးထောက်ခံလေးရှိသလဲဆိုတာကိုပါထည့်သွင်းစဉ်းစားရမှာပါ။
Dabin, Janone, Gula Powenangan Alongo, Diawan Mushurongani, Sisi Eke Piachemare. Dagaro, Gula Tamaga Powenangan Chuha. Yama Seosuye, Diawan Mushi the Yang Hansong the Opiani Murigo. Yuja Sisi Pisse, Madorsa Pisse, Bambu Kuni Nijadala Sore, Megongo, Pisha Jana Pipare. Yama Sitaka, Kulu Turugo Dru Diawan Suya Pitelo, Lenya Jujoni Raha. Pidurugo Matia Pinepo, Donchani de Wara Pianchi, Leonard Kuda Pipare. Truha Pidure to a Balao Yipa Jone, Trugo Sanchin Idriha, Balu Pitan Kayame Suramu, Wara Mai Dipo to a Kulu Diawan Jong Jujoni Jara Pite, Tajamulo, Chenoro Nangaka, Taiwan in Nale Tayamaga, Yamasu Sugo Diawan Mushide Mashibu Sompia Biboga, Diko Yijide, Tri Gita Kaintu Yame Yiki Sabe Pite, DC in Kanzaga, Eddie Jongarigo, Lila Popia Tara Pipare, Celebi Diawan Musaya Santa Machadrigo, Dimpiavame. Seosu bo diawan mushimishi songpiateniama, besanjin sanyunebe chenyi jibazi, ana dene loyaga, turukurain sejai piatantare, naroshe poesibon chigan ubrigo down, piang piang dente chupao kea yaute soda, ten shamian duyamaba, diniama, birun poesibon chigan ubri sanya kisa yurigo sanse champion, nangaraga diawan mune betabi, diga chet don chene daisan sese ware, genorine nangaraga taimongo megon tongu mebame, nabate, Yama Seosuma, Leshi Nangango, Tidi Yoyo Tencho Nanzuan Shidala. Number ne, Truma, Democracy Nakani de Puezibon Chigan Ubri Sanya Diawan Mushila. Number two, Truha Pidu Ludugo, Diawan Goza Punai Durela. Puezibon Chigan Ubri Sanya Diawan Mugo Sachilaya. D. Chaga, Trunine Diawan Mushimishi, So Puyama, Mayalan Sweka and Piali Shide, Chigan Chatko Piapare. Nangano Puezibon Chigan Ubri de Ma Chamatare, Simia Sigan Rine, Kanyi Nimata, Soya Diego Anna and Nentenello, Puezibon Chigan Ubri Sanya, Diawan Mugandama, Dilian Popia Tabare. Degedano, Nangano Ochoe Gonsi called Sigonsiha, a cosele popiame mu genrigo, Tatalele Piloni Raba, Seosuye let Donsagar Kushibare, Truly than Dimpian Pioyayin. Sigonsiha, Natoshi Nangano Puezibon Chigan Ubri dega, Simia Sigan Rue Dine Losoni Raja. စကောင်းစီရဲ့တရားဝင်မှုကိုတန်လျာဖြစ်စရာမလိုပါဘူးလို့မြဲပြောပါတယ်။တကယ်လက်တွေ့မှာတော့မြန်မာစစ်တပ်ဟာသူတို့ကိုယ်တိုင်ရေးဆွဲထားတဲ့နှောင်းရှေ့ဖွဲ့စည်းပုံအခြေခံဥပဒေကိုလုံးဝလေးစားလိုက်နာခြင်းမရှိခဲ့ပါဘူး။ဘာကြောင့်လဲဆိုတော့စေအုပ်စုဟာအခြေခံဥပဒေကိုဖောက်ပြစ်ပြီးသမ္မတဦးဝင်းမြင့်ကိုယာရုကဖယ်ရှားခဲ့သလိုရွေးကောက်ခံမဟုတ်တဲ့စစ်တပ်ကခံထားတဲ့ဒုသမ္မတကိုသ
ဒီလိုကျင်ညာချက်မျိုးကိုနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီနဲ့ညှိနှိုင်းပြီးမှသာထုတ်ပြန်ရမယ်။နောက်ပတ်တော့ပြည်သူလူထုကိုအကြောင်းကြားပြီးမှသာကျင်ညာခွင့်ရှိရမယ်။လက်တွေ့မှာလည်းအထက်ပါချက်၃ချက်စလုံးနဲ့လုံးဝကန့်ညီမှုမရှိခဲ့ဘူး။၎င်းတို့ကိုယ်တိုင်စိတ်တမ်းကြရေးဆွဲခဲ့တဲ့ဥပဒေကို၎င်းတို့ကိုယ်တိုင်ပြောင်ပြောင်းတင်းတင်းချုပ်ဖောက်ပြီးအရေးပေါ်အခြေအန
တမရရဲ့ကျမ်းမာရေးအခြေအနေဆိုးရွားနေတယ်လို့အကြောင်းပြကနောက်ထပ်ပေးဖို့သူ့ကိုချင်းချောက်အကြံကံခဲ့ပါတယ်။ဒါပေမဲ့တကယ်တမ်းမှာတမရရဲ့ကျမ်းမာရေးကအကောင်းကြီးရှိသေးတယ်။ဒါကြောင့်တေးချင်းသေးပါစေသူတို့တောင်းဆိုတာကိုမလုံနိုင်ဘူးလို့သူညင်းခဲ့တယ်လို့ဆိုပါတယ်။အဲဒါလို့ညင်းဆန္ဒကြောင့်ပဲမြမစစ်တပ်ကတမရကိုဖမ်းဆီးခဲ့တယ်။ပြီးတော့နဲ့သူတို့လူကြလောက်ကင်ပေးနိုင်မဲ့သူ
Now so ma, Tamarane Patate Piran Chamachin Saya, a song piacole, Lutogabe, Tamayama Pipare. Tabi me, the Geramaro, Tamara Uimigo de Amoe, Pe Shaga Zenga, Di Chetwe Dan Chin Tongo Nini Tata, Luto Chimpa went down my puke babu, Dana Patabi, a Tizay Chalatrico, Geno Sien Kanzama, Pibi Zonzon, Tetun Yita Tabare. Tabi me, Dijaragaro, Seusuha Madea Anna Dimpo Dua, Turukuran Chamatare. Yamanaga Tamarago, Pe Shajan Saya, low tone lonely we go down, Lina, Samuachin, and Liam Shibulo, Genoni, and Gauche Chavare, Tari Pien, Sekong Siha, Ubri ya, Diawe, Mamangangan, Yuko Tare, Malangrine, Ubri Pu Lutogole, Tama, Piepoge, Vare, Suluraga, the Gego, Mamangangan, Yuko, Demiao Tare, Lutogo down, Druzaga, Tan Pian Pioyayen, Yamanaga, Chocha, Anago, Song Shong Sidelo, Donoga, Sekong Siga, a Pietenga Raba. Pidriga Yuche Demiokere, Enedi Soyago, Yama Chocha Anna Quebiao Sigetulo Soswegerawa.
ပါကြောင့်လဲဆိုတော့2024ခုနှစ်ရွေးကောက်ပွဲရလဒ်ကိုမကျေနပ်တဲ့စစ်တပ်ရဲ့စုံစမ်းစစ်ဆေးမှုတွေကိုလက်မခံလို့ဆိုတဲ့အကြောင်းပြချက်နဲ့ပါဒီဆွေဆွဲချက်တွေကမှာရင်ပြီးလုံးဝအခြေမြင့်ရှိတဲ့ထင်ကြီးတွေပဲဖြစ်ပါတယ်အခုအခါမှာတော့ရွေးကောက်ပွဲလေးလာဆောင်ကြည့်သူတွေဟာအခြားပြည်ထောင်စုရွေးကောက်ပွဲကော်မရှင်များနဲ့ပူးပေါင်းကရွေးကောက်ပွဲအတွင်းမမှန်ကန်တဲ့လုပ်ရက်တွေကိုစ
ပြည်သူလူထုရဲ့ရွေးကောက်ပွဲပေါ်တုံ့ပြန်ပုံတွေကိုလေ့လာကြည့်မယ်ဆိုရင်အဲ့ဒီရွေးကောက်ပွဲဟာမြန်မာပြည်သူတွေရဲ့စံထားတဲ့တထထဲချခဲ့တယ်လို့သူတို့ကောက်ချက်ချခဲ့ပါတယ်။ဒါကြောင့်မို့မြန်မာစစ်ကောင်စီရဲ့လုပ်ရဟာဒီမိုကရေစီနှိကြွေးကောက်တင်မြှောက်ထားတဲ့အစိုးရတရက်ကိုဖွဲ့စည်းပုံခြေခံဥပဒေမှာမဖော်ပြထားတဲ့အာဏာသိမ်းမှုပုံစံမျိုးနဲ့နှောက်ယှက်ဖြစ်စီကနိုင်ငံတ
ဒီကနေ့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